channel like and subscribe love for me now no ပြည်သက်ညာအားလုံးမင်္ဂလာပါရှင်စတားချက်နေ့ဝင်နေစုတောင်းအစီအစဉ်ကနေပြီးတော့ပြည်သက်တွေအားလုံးကိုကြိုးယူလိုက်ပါတယ်ဒီနေ့ဩဂတ်စ်လ23ရက်နေ့ကတော့နှစ်ခါလီမာလေအသက်ဆွဲအစောပိုင်းသားတယောက်ဖြစ်တဲ့အုံဆောင်ဝူရဲ့29ရက်နေ့ပြည့်ဝင်နေပြီဖြစ်ပါတယ်အုံဆောင်ဝူကိုဩဂတ်စ်လ23ရက်နေ့ထောင်ကိုကိုးဆန်းငါးခုနှစ်မှာမွေးဖွားခဲ့ပြီးတော့ယင်ချုံးစာဒီပါနာမည်ကျော်ဟောင်း
ကျွန်တော်ကတော့ဒီပစ္စည်းရဲ့လုပ်ငန်းထရန်မှာအဲ့အချင်းမှာကတော့ ဒါသစကူမှာတော့ဂျီဒီပီစီရဲ့လုံငယ်ဒရမာအဲ့အချင်းမှာခေါင်းဆောင်မင်းသားအဖြစ်နဲ့ပေါ်ထွက်ခဲ့ပါတယ်။ထရာဗယ်လာဒါရက်တာဆူပါမန်ရန်နီမန်နဲ့မက်စတာအင်တဲ့ဟောင်းစတိုးလို့နာမည်ကျော်ရှိုးရီမှာလည်းပါဝင်ခဲ့ပါတယ်။အမကြာခင်မှာလည်းဆိုဖိုင်းဆိုတဲ့ရုပ်ရှင်ထွက်ပေါ်ရှိသလို Happy birthday to you. ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်ဝင်းနေစမွန်လိုက်ဖေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်ရက်အညီနေ့ရက်လိပ်စာဝင်းနေရှင်ရဲ့အညီနေ့ရက်လိပ်စာအသက်အလားတပုံငါးပုံနဲ့အတူစတားချက်နဲ့ Facebook page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်။ဝင်းနေစမွန်လိုက်ကိုအချက်လက်ပြေးစုံစွာနဲ့ဝင်းနေမယောက်ခင်တုံးရအလိုကြိုတင်ဖေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမိချမ်းခံချင်ပါတယ်ရှင်။ဒီနေ့မှာကြားရောက်တဲ့ဝင်းနေရှင်ဒီအားလုံးပဲဒီနေ့ဝင်းနေကစပြီးတော့ကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတူဝင်းနေတိုင်းဝင်းနေတိုင်းကိုပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့